Okay ခုသင်ခန်းစာတော့တကယ်မှကျွန်တော်တို့က init run fs ကိုမသုံးမဲ့နဲ့ run-tix ပေါ့နော် run-tix ကိုမသုံးမဲ့နဲ့ဒီမှာ permanent ဓာတ်ရိုက်မှောက်မယ်ဆိုရင်ဘယ်လိုမှောက်မလဲပေါ့နော်ဒီကောင်ကကြတော့ကျွန်တော်တို့ရဲ့ဖန်တီးထားတဲ့ busy bound နဲ့ဖန်တီးထားတဲ့ root file system ထဲက content တွေကိုကျွန်တော်တို့မှောက်လာတဲ့ SC cat ထဲက root file system နဲ့ root partition တွေကိုကူးထည့်လိုက်တာပါပဲအဓိကတော့ဒါပဲပြီးတဲ့အခါကျတော့သူဘာလုပ်လဲဆိုတော့ boot cmd test ဆိုတဲ့ test file လေးရေးတယ်ဒါအပေါ်မှာအတိုင်းပါပဲအတူတူပဲเนาะအဲ့တော့ဒါပေမဲ့ဒီမှာရေးတဲ့အခါတော့နည်းနည်းလေးကွာ fat လို့ mmc0 partition 1နဲ့ကနေပြီးတော့နော် kernel address ဆို image ကို memory ပေါ် load တင်ပေးတယ်ပြီးတော့ device tree ကို memory ပေါ် load တင်ပေးတယ်ပြီးတော့ set environment နဲ့ boot argument တွေဖြစ်တဲ့ serial console ရအောင်လုပ်တယ်ပြီးတော့ mmcplk0 p2 ဖြစ်တဲ့ဒီ root file system ကိုမှောက်လို့တာပြီးတော့ boot i နဲ့ boot နှိုးတာပေါ့နော်ဒါပဲအဲ့တော့ဒီ file လေးကိုထည့်ပေးလိုက်တယ် test file လေးထည့်ပေးလိုက်တာဟုတ်ပြီပြီးတော့ခါကျတော့ကျွန်တော် uboot2 ရဲ့ mk image နဲ့เนาะဒီ boot cmd.test ဆိုတော့ဒီ test file လေးကိုအခြေခံပြီးတော့ဒီ test file ကိုအခြေခံပြီးတော့เนาะuboot ကနားလဲ boot.scr ဆိုတဲ့ file လေးကိုဖန်တီးတယ်ဒါပဲเนาะဖန်တီးပြီးလို့ရှိရင်တို့ခု boot နှိုးလို့ရပြီပေါ့ဟုတ်ပြီအဲ့တော့ဒီကောင်က permanent ဒီကောင်ကတော့ init run fs ကိုသုံးတာပါเนาะတကယ်ကတော့ raspberry pi ကတော့ဟိုเนาะသူ့ရဲ့ kernel ကိုကျွန်တော်တို့ကဘဲလုပ်ပြီးတော့သူ့ရဲ့firmware နဲ့သူ့ရဲ့ boot လုပ်တာအတိုင်းလုပ်ခိုင်းလိုက်တာပိုကောင်းပါတယ်เนาะဒီနီလန်းကတော့ဟိုဝါသနာပါလို့စိတ်ဝင်စားရင်ပဲလုပ်တင်တာပေါ့เนาะဟုတ်ပြီအခုဒါဆိုရင်ကျွန်တော် raspberry pi ကိုအခုဒီနှစ်နည်းနဲ့ကြိုက်တဲ့နည်းနဲ့စမ်းသပ်ကြည့်တင်တယ်ပေါ့နော်စမ်းသပ်ကြည့်ချင်တယ်ဆိုရင်လည်းဟုတ်ပြီဒါဆိုကျွန်တော်အခု raspberry pi ကိုအခု power ဖွင့်မယ် power ဖွင့်ပြီးတော့ကျွန်တော်ဒီမှာ booty ရင်ချိတ်မယ် booty ချိတ်ပြီးမှ power ဖွင့်မယ်ပေါ့နော် power ဖွင့်ပြီဟုတ်ပြီ override ပေါ့နော်ဒါဆိုရင်ဒါပုလို့တာလည်းဝင်မှုပြောနေပြီเนาะဒါ static kernel နဲ့ပေါ့နော် static kernel အဆင့်မှာသူကဘာဖြစ်သွားလဲဆိုတော့ဟန်သွားတယ်ဒီမှာ stack ဖြစ်နေလားမသိဘူးเนาะဒီအဆင့်မှာကျွန်တော်ဘာမှဆက်လုပ်လို့မရတော့ဘူးရက်နေအောင်เนาะတကယ်တော့ debugging လုပ်ရမှာပါအားတဲ့အချိန်ကျွန်တော်debugging လုပ်တဲ့သင်ခန်းစာလည်းထည့်ပြီးပေါ့မယ်အဲ့တော့ကျွန်တော်နောက်တစ်ခေါက်တော့ပြန်ပြီးတော့ run ကြည့်အောင်မယ်เนาะဒီခါ command တွေကိုသူကဒီ boot cmd.test ထဲမှာထည့်ပြီးတော့ boot.scr နဲ့သူ run အောင်ဒါပေမဲ့ကျွန်တော် command ကို manually ရိုက်ထည့်မယ်ဒီခါကျရင်အဲ့တော့ကျွန်တော် power ပြန်ပိတ်လိုက် raspberry pi power ပိတ်တယ်ဒါပေမဲ့ usb 2တော့ကျွန်တော်မလှုပ်ဘူးတက်ထားတယ်เนาะပြန်ဖွင့်မယ် raspberry pi ဒါပေမဲ့ဒီတစ်ခေါက်တော့ကျွန်တော် hit enter တွေပဲနှိပ်မယ် boot loader စီရောက်လာအောင်လို့เนาะ okay ဒါဆိုရင် boot loader စီရောက်ပြီเนาะဒါဆိုရောက်ပြီဟုတ်ပြီအဲ့တော့သူ command တွေကိုကိုယ့်အကိုပဲရိုက်ကြည့်တော့ကိုယ့်ကိုရိုက်ကြည့်တော့မယ်ဆိုတော့ ls mmc ဆိုရင်ရမှာမရအောင်เนาะ ls mmc တဲ့က block 0 partition 1ကိုကြည့်အောင်ဒါဆိုဒီ file ကြီးတွေ့တာပေါ့เนาะကျွန်တော်တို့ရဲ့ boot partition ls mmc block 0 partition 2ဆိုဒါကျွန်တော်တို့ရဲ့ root file system ဟုတ်ပြီဒါဆိုကျွန်တော်တို့ memory ပေါ်ကူးတင် fat load mmc 0 partition 1နဲ့ကကောင်ကိုဘယ်ပေါ်သွားမှာလဲဆိုတော့kernel addr r ကိုသွားမှာเนาะဘယ်ကောင်ကိုတင်မှာလဲဆိုတော့ image ကိုတင်မှာဟုတ်ပြီဒါဆို image ကို reload ပြီးတင်လိုက်เนาะ fat fat load load mmc 0 1ဒီတစ်ခါတော့ ftt addr ဆိုတဲ့ address ပေါ်ကို pcm 2711 dash RPI dash 4 dash b.db ကိုတင်မယ်ဟုတ်ပြီပြီးလို့ရှိရင် set environment နဲ့ boot argument တွေဖြစ်တဲ့ console serial 0 1.5 200ပြီးတော့ console dy1 မောင်းမဲ့ကောင်က
root dev တွေက mmc blk 0 p2 rw root weight in က bin က sh ပေါ့နော်ဟုတ်ပြီဒါဆိုရင် boot I နဲ့နှိုးကြည့်အောင် boot ဒါခုန auto script ကိုချပြီးရိုက်ပြီးတော့စမ်းကြည့်နေတာနော် KER and kernel addr address နော်ဒါ kernel address ပြီးရင်နောက်တော့ the file tree address fdd $sign fdd addr ပေါ့နော်ဒါဆိုရင်လည်း static kernel ဖြစ်နေပြီပေါ့နော် okay တကယ်တော့ဒီနီးလန်းနေနဲ့တိတ်မစမ်းကြပါဘူးမစမ်းကြအောင်ဆိုတော့ kernel web combine လုပ်ပြီးတော့နော် boot loader ကိုမချိန်တော့ပဲ repository ပိုင်းမှာပါတဲ့ boot loader မှာပဲတခါလေးတော့ချိန်ပြီးတော့နော်အဲ့ဒါ kernel ပြောင်းပြီးတော့ boot နှိုးလို့ရပါတယ်နော်ဒီသင်ခန်းစာတော့တတ်လေ့လာမယ်လူတွေအတွက်နော် busy box အသုံးပြုနေပါတည်တော့ဒီဘက်ကိုဆွဲထုတ်ပေးထားတာပါနော်ဒီမှာ version တွေပါတွေတော့ online မှာ tutorial တချို့ရှိပေမဲ့version တွေအသေးစိတ် queue site ဖို့လိုမှာပြနော်တချို့ version တွေမှာဘယ်လိုတော့အောင်မြင်ပြီးတော့တချို့ version တွေမှာဘယ်လိုတော့မအောင်မြင်တာမျိုးလည်းရှိမယ်နော်သင်ခန်းစာတွေအများများသွားမှာဆိုလို့ကျွန်တော်နောက်ထပ်ရှိသင်ခန်းစာတွေတွားမယ်ဘာလို့လဲဆိုပေရူတို့ယော်တိုတို့ main topic ကြီးကြီးကြံပါသေးတယ်เนาะအဲလည်း custom linux ကိုတိဆောက်တဲ့ topic ကြံသေးတယ်ပြီးတော့ကျွန်တော်အချိန်အားရင်ဒီ router OS နဲ့ပတ်သက်တဲ့သင်ခန်းစာလည်းထည့်အောင်မလို့เนาะဒီလောက်ကသဘောတရားလောက်ရပြီဆိုရင်ကျင်းနေပြီရှေ့ဆက်ပြီးတော့တိုးအောင်ကျေးဇူးတင်ပါတယ်